ဒီဇင်ဘာလအတွင်းပြည်ပသို့စံစကွဲမက်ထရစ်တန်ချိန်2300ကျော်တင်ပို့ခဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။2022ခုနှစ်ဇန်နဝါရီလမှာပြည်ပကို ပင်လယ်ရေကြောင်းကနေတင်ပို့ရောင်းချနေတာပဲဖြစ်ပါတယ်။ဇန်နဝါရီလအတွင်းမှာမက်ထရစ်တန်ချိန်23,600တန်တင်ပို့ခဲ့တာဖြစ်ပြီးပြီးခဲ့တဲ့လမှာ23,614လေးဆန်ကမက်ထရစ်တန်တင်ပို့ထားတာဖြစ်ပါတယ်။ပြည်ပကို နေဇာလန်ကျောင်းကနေ၄၆၄၂၁မက်ထရစ်တန်တင်ပို့ခဲ့တာပါ။မြန်မာစံတွေကိုတရုတ်၊ဘယ်ဂျီယံ၊အီတလီ၊ရိုမေးနီးယား၊စပိန်၊ပိုလန်၊နယ်သာလန်အစရှိတဲ့နိုင်ငံတွေကိုတင်ပို့နေတာပဲဖြစ်ပါတယ်။ဒါ့အပြင်လီဘနာနဲ့ကိုလကျော်ကာလအတွင်းမှာလေယာထွက်ကုန်တင်ပို့မှုကနေအမေရိကန်ဒေါ်လာ၂ဘီလီယံကျော်ရရှိခဲ့တယ်လို့စီးပွားရေးနဲ့ကူးသန်းရောင်းဝယ်ရေးဝန်ကြီးဌာနရဲ့ဖော်ပြထားတဲ